ARI တိုင်းဒေသကြီးကဒေသတချို့မှာစပားပေါ်ချိန်ဝယ်မဲ့ကုန်တယ်မရှိသေးလို့လယ်သမားတွေအခက်အခဲဖြစ်နေပါတယ်ဒီသတင်းကိုစုံမှုအောင်ကပေးပို့ထားပါတယ်ရှင်အစိုးရကလည်းစပားတင်နေရာကိုအနည်းဆုံးစပားစင်ငွေကျပ်၅သိန်းပေးဝယ်ဖို့သတ်မှတ်ထားပါမယ် ARI တိုင်းဒေသကြီးတွေကကြေးရွာတွေမှာမိုးစပားပေါ်ချိန်ဖြစ်ပေမဲ့ဝယ်မဲ့ကုန်တယ်မရှိဖြစ်နေပါတယ်ပြည်တွင်းစံကြေးခွက်ကလည်းအနည်းငယ်ကြာဆင်းခဲ့သလို ARI တိုင်းကဒေသတချို့မှာတော့အရင်နေ့ကစပားတွေမကုန်ပဲကြမ်းရှိနေတယ်လို့ဆိုပါတယ်။အရင်နေ့မိုးစပားပေါ်ချိန်မှာငစိန်တင်းနေရာကိုငွေကျပ်၅သိန်း၃သောင်း၊ခုနိမ၈သိန်းစင်းနဲ့ပေါ်ဆက်မွေး၉သိန်းလောက်နဲ့စတင်ဝယ်ယူခဲ့ပေမဲ့လက်ရှိချိန်မှာစပားဝယ်မဲ့သူမရှိတာကြောင့်စိုက်ပျိုးစစ်ချင်းွက်တွေပြန်ဆက်ဖို့လယ်သမားတွေအခက်အခဲဖြစ်နေတာပါ။ကုန်သေးဘူးမတူမဝယ်သေးဘူးလေ။မနေ့ကဒီလားဆိုဝယ်ပြီလေ။မနေ့ဒီလားဆိုငစိန်မနေ့က၃သိန်း၃သောင်း၅သိန်း၃သောင်းဝယ်လေမနေ့ကခုနိမ၈သိန်းစင်းအခုကဘာသေးမှမကြောက်ဖြစ်နေဒီဘာလေးကောင်းမှအချိန်ကောင်းမှပေါ့ဒါမှဟိုကမားတောင်ကြီးပဲဆက်လို့ရမှာပေါ့ဈေးမကောင်းတော့ဆက်လို့မလွယ်ဘူးလေမနေ့ကဆိုရင်ဈေးကောင်းတော့ဆက်လို့အဆင်ပြေရလေ၃လပဲဆို၃လပဲဆိုမနေ့ကဆက်ပြေးရလားအခုက၃လပဲဆက်ဖို့တော့မလွယ်ဘူးဒီစပားစင်းเนี่ย ARI တိုင်းစာကြီးမြဝကျုံပေါ်ဘက်မှာလယ်သမားတွေအနေနဲ့ခုနှစ်မိုးရာသီမှာရာသီဥတုဖော်ပြန်ပြီးမိုးနေတာကြောင့်စပားတွေမအောင်မြင်တာများတယ်လို့ဆိုပါတယ်မိုးစပားကြီးတင်းချင်းရောက်လာပြီမဲ့စပားကုန်တဲ့ဈေးတော်တက်မှတ်ဝယ်ယူမှုမရှိသေးတဲ့ပေါ့လယ်သမားတွေကတော့စွန့်ရင်မှုမြင်တယ်လာပါတယ်။အခုနေ့ကအကုန်တည်းကသူတို့ကဒီချောချင်းဆိုလဲပြောတော့မရဘူးတဲ့အကျန်းစီဆိုလို့ရှိရင်တော့၅စင်းစီတတ်မှတ်ထားတယ်တဲ့ဆိုတော့ကိုကစပားစီရဲ့ခန္ဓာရောက်ဘလို့လို့ပြောတော့မှာဒီဖြစ်အဲ့လိုဖြစ်စပားစီကြရင်ဒီမှာကျွန်တော်တို့ကစပားစီတူအောင်စုပေါ့နော်ဒီ၈သိန်းစီလောက်ဘယ်လောက်လောက်ဆိုရင်တော့ကျွန်တော်တို့ဖို့ရပါကစိုးရကျွေးကိုလည်းဆက်လို့ရမယ်ကိုကစိုးရကျွေးကိုအခုဒီတိုက်ဆိုကျွန်တော်တို့ဘလို့လို့ဆက်မှာတော့မတည်သေးဘူးစပားစီနဲ့ဆိုရင်ကန့်ညီလို့မရဘူးဖြစ်အဲ့လိုဖြစ်နောက်လေရ6000ဖြစ်တာနဲ့အဲ့လိုဒီပေါ်တော့ပိုးကြရတဲ့နေရာလေးကြရတယ်ပေါ့အဲ့လိုဒီစပားသူလောင်သူတွေအနေနဲ့စပားပေါ်ချိန်အထိမိုးစပားတင်းရထောင်ထဲချီပြီးကြမ်းရှိနေတယ်လို့စပားအဟောင်းကြီးကတော့ပွဲဆက်မွေးတင်းတရာကို7သိန်းခွဲနဲ့ခုနိမ6သိန်းခွဲရှိတာကြောင့်2သိန်းလောက်ကျဆင်းသွားတယ်လို့ကုန်တယ်တွေကဆိုပါတယ်စပားစီကျဆင်းနေတာကြောင့်မိုးစပားပေါ်ချိန်မှာတော့ကုန်တယ်တွေအနေနဲ့အဝယ်ရန်နာထားရတယ်လို့လည်းပြောပါတယ်ဝယ်မလိုက်တာတော့ကူလောလောဆယ်မပွင့်သေးဘူးကွာပွင့်သေးတော့စပားလည်းဘလူးမဟုတ်ဟာမပေါ်သေးတဲ့ခါကျတော့အဝယ်တော့လောဆယ်မလိုက်သေးဘူးဟိုဘူလေးကစပြီးတော့ဈေးကိုအတိအကျဖွင့်မဝယ်သေးဘူးအဲယနေ့တည်းကဒီအချိန်ဆိုရင်တော့ဖြောပြီပေါ့မင်းဒီအချိန်ဆိုရင်88ကစပေါက်လာပေါ်ဆမ်းမွေးကိုအခုနှစ်ကတော့အဟောင်းတော်မှပဲ85ပဲရှိတယ်ကုန်တယ်ဒီအချိန်ကလောလောဆယ်တော့ဘလူးမမဝယ်ဘူးမြန်မာနိုင်ငံအနေနဲ့ပြည်ပကိုစံတင်မှုဟာ2019-2018 ဘဏ္ဍာနဲ့မှာစံတန်းချိန်3.5သန်းကျော်စံချိန်တင်ပို့နိုင်ခဲ့ပြီမဲ့လက်ရှိဘဏ္ဍာနဲ့မှာတော့2.3သန်းကျော်သာတင်ပို့နိုင်ခဲ့ပါတယ်ကျွန်တော်ကစုမှုအောင်ပါ